ကျွန်တော်တို့ရဲ့နေ့စဉ်ဘဝရည်မှာ smartphone, smart tv, smartwatch, smart car အစရှိတဲ့ဖြစ်ပေါ်လို့ smart ဒီ device technology ပဲရှင်သန်နေကြရတယ်။ဒါပေမဲ့ကျွန်တော်တို့ဘဝတော့အရေးကြီးတဲ့ education system မှာတော့ဘယ်လိုမှ smart ဖြစ်နေပြီလဲ။ အလုံးမင်္ဂလာပါကျွန်တော်ရဲ့ last of conversation အစီအစည်ရလည်းပြန်ချူဆိုလ uh, ိုက်ပါရဲအဲပြီးခဲ့တဲ့တစ်ပတ်ကကျွန်တော်ဒီ useless people useless class ဆိုတဲ့ topic နဲ့ပြောခဲ့ရတယ်လေနော်ဒီတစ်ပတ်မှာကျတော့အဲ့အလီနဲ့နည်းနည်းလေးဆက်ဆက်တဲ့ကျွန်တော်ဒီ education နဲ့ပတ်သက်တဲ့ဟာပေါ့နော်အနာဂတ်မှာဖြစ်လာဖြစ်ဖို့လိုအပ်မဲ့ education system နဲ့ပတ်သက်တဲ့ဟာမျိုးလေးတွေကိုအဲကျွန်တော်ဆွေးနွေးသွားမှာဖြစ်ပါရဲအနာဂတ်မှာဒီပညာရေးစနစ်ကဘလိုမျိုးဖြစ်သင့်နေဆိုတဲ့ဟာကအခုဒီပညာရှင်တွေကြားမှာ ဆွေနေနေရတဲ့အကြောင်းရင်းတခုဖြစ်လာပြီပေါ့เนาะအဲဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီခုနပြောခဲ့လို့ smart device တွေအားအရန်တိုးတက်လာတယ်နောက်ပြီးတော့ဒီ AI တွေ robotic ဒီနည်းပညာတွေပြီးရင်ဒီ automation တွေဒီနည်းပညာတွေအရန်တိုးတက်လာတာနေအမရဒီအခြေခံလူတွေမှာဟိုအလုအလမဲ့ဖြစ်တာတွေအဲစာဝတ်နေရေးအတွက်ဝင်ဝင်မရှိတော့တဲ့ပြဿနာတွေအဲ့ပြဿနာတွေကဂျုံလာရနိုင်တယ်လीနော်ဆိုတော့ ဒီဟာရီကိုမဖြစ်လာအောင်လို့ကျွန်တော်တို့ရဲ့ education system ကိုဘယ်လိုမျိုးပြန် build လုပ်မလဲဆိုတဲ့ဟာကပညာရှင်တွေအားမတော်တော်လေးကိုဆွေးနွေးကြဖြစ်နေတဲ့ topic တစ်ခုပေါ့ဗျာ။နောက်ပြီးခဲ့တဲ့တစ်ပတ်ကကျွန်တော်ဒီ useless class နဲ့ပတ်သက်ပြီးတော့ပြောရရှိမှဒီ taxi driver တွေနဲ့ဒီ taxi တွေနဲ့မောင်းသူမဲ့ရေနေနဲ့ကျွန်တော်ဥပမာပြီးခဲ့တယ်။အကယ်လို့ကမ္ဘာပေါ်မှာရှိရှိသမျှဒီ taxi တွေကို automation car တွေနဲ့အသုံးပြလိုက်ပြီးဆိုတာနဲ့ လူပေါင်း18 million လောက်ကအလုအယက်မဲ့ဖြစ်သွားမယ်ဆိုတော့အဲ့18 million လ oh, ja oh, mm ောက်ကအလုအယက်မဲ့ဖြစ်သွားတဲ့လူတွေကိုဟိုသြရဲ့စာဝန်ကြီးအဲ့အတွက်ဘယ်လိုဖြေရှင်းကြမလဲသူတို့ကဘာလုတ်ကြံသွားကြမလဲဒါမိကွန်းထုတ်ဆရာဖြစ်လာတာဗောနောအဲ့ဒီမှာကျွန်တော်တို့ဒီ Yuval Lowar Harari ကဘာထောက်ပြတလဲဆိုတော့ education system ဒီကျွန်တော်တို့တွားနေကြပုံစံအတိုင်းတွားနေလို့မရတော့ဘူးဒီ lifetime education system တကူဟို พันธุ์ดิบโลอတ်တယ်လို့သူကအကြဉျဉံပြူလာတယ်ပေါ့နော်လိုက်ဖ်တိုင်းအ Education System ဆိုရဲဟာဘယ်လိုမျိုးလဲဆိုတာကိုကျွန်တော်အကျဉ်းလေးပြောပြပါမယ်အခုကကျွန်တော်ပြောကြလို့ခစ်စနစ်တိုးတက်လာတာနဲ့အများဒီအသေးစားအခြေခံလုပ်ငန်းတွေအတွက်အလုတ်တီးရပြောက်ဝယ်သွားမှာတေချာပေါက်ပြောက်ဝယ်သွားမှာကျွန်တော်တို့ဟိုလိုဂျင်လို့ပဲဖြစ်ဖြစ်မလိုဂျင်လို့ပဲဖြစ်ဖြစ်ကျွန်တော်တို့ဒါကိုတားဆီးလို့ရမှာမဟုတ်ဘူးပြောက်ဝယ်သွားလိမ့်မယ်ဆိုတော့အဲဒီအချိန်မှာကျွန်တော်တို့ရဲ့ဒီ Education System ဒီငငယ်ကလေးနေចောင်းတက်အ ဝဲယူအလုတ်လုတ်ဆိုတဲ့အနေသာမျိုးနဲ့မရတော့ဘူးအဲ့တော့ဒီပြောင်းလဲလာတဲ့အခြေအနေမှာဒီတမွေးဝမ်းเจ้าပညာအတွတ်ဘယ်အတက်ရွယ်မဆိုပြန်ပြီးတော့တင် जा လို့ရမယ်เจ้าတွေကိုအစိုးရတရရနေတဲ့အဖွင့်ထားပြီပို့လိုအပ်တယ်ဆိုတဲ့အာမျိုးပေါ့ဗျာတမွေးဝမ်းเจ้าဆိုင်ရာဆိုတဲ့နေရာမှာဒီကျွန်တော်တို့ကဒီတူးတက်တဲ့ခေတ်မှာအဲ့ခေတ်အခါမှာရှိနေမဲ့အလုတ်ကင်တွေအတွတ်တင် जा ပြီမဲ့အတမွေးဝမ်းเจ้า ပညာရက်လို့မျိုးပေါ့နော်။ဒါမျိုးကိုလိုအပ်လာမှာဖြစ်ပါတယ်။စူလိုတဲ့ဘောကမပါလဲဆိုတော့ကျွန်တော်တို့ဒီ택စီ driver တွေမရှိတော့ရင်အဲသူတို့ဒီအလုပ်လက်မဲ့သွားတဲ့လူတွေကိုကျွန်တော်တို့က computer coding လိုဟာမျိုးတွေကို coding နဲ့အခြေခံတွေပေါ့နော်။ဒါမျိုးလေးတွေကိုသူတို့ကိုသင်ကြားပေးလို့ရနိုင်မယ့်အကြောင်းမျိုးတွေရှိနိုင်မလား။အဲ့တော့ကျွန်တော်က programmer တောင်မဟုတ်တဲ့အတွက်ကြောင့်မလို့ coding ကဘယ်လောက်ခက်တယ်မခက်ဘူးဆိုတာကျွန်တော်မသိဘူး။ဒါပေမဲ့သူတို့အတွက်အဲ့ဒီအခြေအနေမှာပြောင်းလဲလာတဲ့ခေတ်မှာပြောင်းလဲလာတဲ့အလုပ်ငန်းတွေကို ပြန်ဖြာဖြာပြိမ့့်အဲဒီ education system မျိုးပေါ့နော်အဲ့ education system ဒီကျွန်တော်တို့ဟိုလူတိုင်းအတွက်ပေါ့နော်အတုံးဝင်နေရမဲ့ system တစ်ခုလည်းဖြစ်ဖို့လိုအပ်တယ်ကျွန်တော်တို့ရဲ့ဒီနှီးပညာတိုးတက်မှုอ่ะလीဘလောက်ထိတိုးတက်သွားမှာဆိုတော့ကျွန်တော်တို့ဟိုခံမနိုင်လို့မြောက်ဘယ်သူမှလည်းမခံမနိုင်ကျွန်တော်ကပြီးခဲ့တဲ့7နှစ်မှတည်ထားတဲ့အသည့်ပညာဒီနောက်လာမဲ့7နှစ်မှအတုံးဝင်ညီမဝင်တော့မှာ အဲ့တော့ကျွန်တော်ကဝင်ခဲ့တဲ့နေပောင်း30လောက်ကတင်ထားတဲ့ပညာရေးတစ်ခုကိုစုပ်ကြိုင်ပြီးတော့လာမဲ့အနာဂတ်ရဲ့နေပောင်း30ကိုကျွန်တော်ရင်ဆိုင်မယ်ဆိုရင်လာမဲ့ခေတ်တိမ်မှာမဖြစ်နိုင်တော့ဘူးဆိုတော့ကျွန်တော်တို့ဒီ lifetime education system တစ်ခုကလိုလိုလိုတယ်မှာကျွန်တော်တို့က lifetime ဟို learning အစမပြတ်လုပ်နေမှရမမဟုတ်ရင်ကျွန်တော်တို့မှာအလုလမဲ့ဖြစ်သွားနိုင်ကြရီကအများများတယ်ဒီနေပညာတိုးတက်မှုနဲ့ပတ်သက်ပြီးတော့ပြောရရင်ကျွန်တော်တို့အရင်တုန်းကပေါ့နော်ဟိုလူတွေကသင်ထားတာ AID အာအမှုပညာနဲ့ပတ်သက်တဲ့အလုပ်ကိုမလုပ်နိုင်ပါဘူးလို့လူတွေခံမှန်းကြကြတယ်။ဒါပြည့်ဒါဟိုမှားရွေးနေတဲ့အယူအဆဖြစ်ပြီးဆိုတာကျွန်တော်တို့2019လောက်ぐらいသိလိုက်ရပြီ။ပြောလို့ဆို2019မှာအာ Toyota ကနေပြီးတော့မှသူတို့ရဲ့ဒီကားကြော်ညာပေါ့နော်သူတို့ရဲ့ product ethic ကိုကြော်ညာတဲ့အချိန်မှာအဲ့ကြော်ညာကိုရိုက်ဖို့ဒီ scopy ပေါ့နော် script ပဲဆိုကြပေါ့ဇန်ညွန်းပေါ့။အဲ့ဇန်ညွန်းကို AI ကနေရေးပေးခဲ့တဲ့ဇန်ညွန်း။အဲ့တော့အဲ့ကြော်ညာကိုကျွန်တော်ကြည့်လိုက်တယ် ไอ้จอญ่าမှာอีโมชั่นတွေလည်းပါတယ်ဖီလင်းတွေလည်းပါတယ်ဒါမျိုးတွေကိုအစဟိုဒါဆိုရင်အမှုပညာအလုတ်ပဲအဲအမှုပညာအလုတ်ကို AI ကလုံနိုင်တယ်ဆိုတော့ဒီ AI တွေကနောက်ထပ်တူတက်သွားရင်အမှုပညာလုတ်တွေကသူတို့ကောင်းကောင်းလုံနိုင်မှာဆိုတော့ AI မလုံနိုင်ဘူးလို့ကျွန်တော်တို့ user ရမယ့်အရာတွေကအင်မတန်နေလွားလိမ့်မယ်အာဒီဆက်ရုပ်တွေလူသားနဲ့ AI နဲ့ဆက်ရုပ်တွေနဲ့ရှားပါကွာချာမှုကဟိုစစ်ရတော်တော်လေးကိုကျင်းမြောင်းသွားပါလိမ့်မယ်ဆိုတော့ကျွန်တော်တို့က ဘလောက်ထဒီနည်းပညာတိုးတက်မှုနောက်ကိုလိုက်နိုင်မလဲဆိုရဟာအမတန်အရေးကြီးလာပါလိမ့်မယ်။အဲနည်းပညာတိုးတက်မှုကိုကျွန်တော်တို့ကလွန်ဆန်လို့ရမှာမဟုတ်ဘူး။အဲ့တော့ဒီလိုက်ဖ်တိုင်းအက်ဂျူကေးရှင်းကအာကျွန်တော်တို့အတွက်မဖြစ်မနေကိုလိုအပ်လာမဲ့အနာဂတ်မြို့မှာရှိလာမဲ့ပေါ့နော်။နောက်ထပ်တစ်ခုပြောစရာရှိရကျွန်တော်တို့ရဲ့အခုတည်နေတဲ့အက်ဂျူကေးရှင်းစနစ်ကအယဉ်ကိုပုံဟောင်းကြီးဖြစ်နေပြီလို့ကျွန်တော်တို့ယူဆလို့ရတယ်။အာလွန်ခဲ့တဲ့နှစ်ပေါင်းများစွာခရေကဒီတင်ကြားလာတဲ့ สนิทตะคูอ่ะခုချိန်ဒီလေးဒီสนิทနဲ့ပဲတွားနေတော့ဘောเนาะအာကျွန်တော်တို့နိုင်ငံမှာចောင်းသား ಬಹು ភုဟိုဒီပညာရေးสนิทတောင်มาအခုချိန်ဒီဟိုအကောင့်တွေမဖွင့်နိုင်သေးဘူးအာတင်ထောက်ခုပစ္စည်းတွေမပြေဝါးရဲ့ဟိုကြេတနာတွေရာအခုချိန်ဒီကျွန်တော်มาဂျုံနေရတော့ပဲအသူများနိုင်ငံမှာတော့ဒီပညာရေးสนิทကိုသူတို့အမြဲတမ်းပြောင်းလဲဖို့အာစဉ်းစားလိမ့်ရှိတယ်တုတ်တက်တဲ့นีနဲ့ဘယ်လိုတွားကြမှာလဲဆိုရဲအစဉ်းစားလိမ့်ရှိတယ်ဥမာကျွန်တော်တို့ဒီကိုဗစ်အာဖြစ်သွားလို့มา the online education system อ่ะตลอดเลยโอ้โหบูมขึ้นเกิดเลยป่ะเนาะเอ่อだใบแม้แล้วだฮะโห education system นี้ทุกคนเปลี่ยนเล้ยทวาสิตาไม่รู้ไม่รู้เอ่อတစ်ဖက်မှာကျွန်တော်เปลี่ยนကြီးလိုက်มั้ยဆိုနီးပညာတိုးတက်မှုရဲ့ဟို side effect ပဲဆိုကြอ่ะမလားไม่รู้ဒီလူငယ်လေးတွေကို distract လုပ်စင်နေไอ้ຫຍະတွေอ่ะยังများတယ် modern device တ uh, ွေမှာ phone တွေရောဒီ internet တွေဒီ video game တွေဒီ hari ก็โห internet ပေါ်มาရှိနေတယ် entertainment လေကဟိုကျောင်းသင်ကန်းစာအစားတွေထပ်ပုံပြန်စိတ်ဝင်စားဖို့ပေါ့ပေါ့နော်ဆိုပြောရင်ဒီဂိမ်းတွေဆိုတာသူတို့တုံးနေတဲ့ဂိမ်းတွေကအမြဲတမ်း update ဖြစ်နေတဲ့ဂိမ်းတွေအမြဲတမ်းဟိုတက်လွင်နေနေတယ်ကျွန်တော်ရဲ့ education system ဒီအဟောင်းကြီးဟာဘယ်လောက်ဆွေးမြေ့နေပြီးအဲ့တော့ဒီ education system မှာစိတ်ဝင်စားဖို့မကောင်းရင်ဘယ်သူကဒီဟာကြီးမှာဟိုနှိမ့်မြုပ်နေမလဲပေါ့နော်ကျွန်တော်တို့ကအဲ့ education system ကိုစိတ်ဝင်စားဖို့ကောင်းအောင် အာလုတ်ဖို့လူအပ်လိမ့်မယ်ဗျဒီပညာတိုးတက်မှုကိုကျွန်တော်တို့ကအခွင့်အရေးယူပြီးတော့ဒီလူငယ်တွေကလေးတွေရဲ့ attention ကို grab လုပ်နိုင်မဲ့အစနစ်တစ်ခုကိုပေါ့နော် education system တခုဘလောက်အောင်ထဲပေါ်ကြမလဲဆိုတဲ့ဟာတွေကစဉ်းစားစရာဖြစ်လာတာပေါ့နော်ဒီတော့ကျွန်တော်တို့ရဲ့ education system မှာဘလောက်ထိ smart ဖြစ်တလဲပေါ့နော်ကျွန်တော်ပြီးထားတဲ့အကြောင်းတွေဒီ smart education လုတ်ပြီးထားတာပါဆိုတော့ကျွန်တော်တို့ရဲ့ education system မှာဘလောက်ထိ smart ဖြစ်တလဲအဲဆိုတဲ့ဟာကဒါ စင်သား zia ဖြစ်သွားပြီပြီးအဲ smart တကယ်ကို smart ဖြစ်အောင mm. ်ကျွန်တော်တို့ရဲ့နေစဉ်ဘဝနဲ့နေစဉ်ဘဝမှာသုံးနေတဲ့ smart device တွေနဲ့အညီဒီ education system မှာလည်း smart ဖြစ်နေအောင်ဘလူတွေဖန်တီးကြမလဲဘလူတွေတွားကြမလဲဆိုတဲ့ဟာအာ immediate စဉ်းစားဖို့အကောင်းတဲ့အကိສາဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ education system ကို upgrade လုပ်သွားဖို့လဲလိုအပ်တယ်လို့ဒီအာ lifetime education system တစ်ခုလဲ အပုံဟောထားဖို့လိုအပ်လာမယ်ပေါ့เนาะအနာဂတ်အတွက်မှာပေါ့အဲမဟုတ်ရေရရှိမှာဆိုရင်ဒီအလုံးလည်းမဲ့အေးရဲ့ပြဿနာတွေကအင်မတန်ကြီးထွားလာနိုင်ခြင်းရှိပါတယ်ဆိုတော့ကျွန်တော်ရဲ့ဒီနေ့ရဲ့ဒီစမတ်အ Education နဲ့ပတ်သက်ပြီးတော့ဝေမျှခြင်းတာတော့ဒီလောက်ပါပဲအခင်ဗျားတို့လည်းဒီ Education နဲ့ပတ်သက်ပြီးတော့မြင်တဲ့အမြင်တွေရှိမယ်အဲ့ဒါလေးတွေကိုအောက်က comment မှာဝင်ပြီးဆွေးနွေးပြီးကြပါအောင်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးတော့အာတိုင်မြင်ခြင်းတာဆွေးနွေးခြင်းတာရှင်လဲ အေးဒီပေးပြောပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာတွေ့ဆုံကြပါမယ်